ညာအားလုံးပဲမင်္ဂလာပါရှင်ရန်ကုန်မြင်ကွင်းကျအစီအစဉ်ကနေပြီးတော့ဘ ഹു တုဒ္ဒရပွဲစိတ်ဝင်စားဖို့ရအခမ်းအနားတွေကိုတင်ဆက်ပေးလျက်ရှိပါတယ်ရှင်ပရိသတ်များရှင်စေတနာတရားတရားထက်သန်စွာနဲ့လှူဒါန်းလိုက်တဲ့သွေးနဲ့တပါးသူရှင်သန်ခွင့်ရခြင်းဟာမင်္ဂလာတစ်ပါးပါဒီကနေ့မှာဆိုလို့ရှိရင်တော့လမ်းမတော်မြို့နယ်ဘ ഹു စီအိမ်ယာမှာတည်ရှိတဲ့ Supreme Group of Company ရဲ့17ချိန်မြောက်စူပောင်းသွေးလှူဒါန်းပွဲအခမ်းအနားကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ရှင်ပရိသတ်များရှင် Supreme Group Company ရဲ့စက်တကြိမ်မြောက်စူပောင်းသွေးလှူဒါန်းပွဲအခမ်းအနားမှာသွေးလှူဒါန်းမှုအတွက်စည်ရင်ပေးသွင်းခြင်းသွေးဖောက်ခြင်းနဲ့ကျန်းမာရေးစစ်ဆေးခြင်းများပြုလုပ်ခဲ့ကြပြီးဝန်ထမ်းများနဲ့ပြည်မစေတနာသွေးလှူရှင်စုစုပေါင်းအယောက်တရာကျော်စည်ရင်ပေးသွင်းလှူဒါန်းခဲ့ကြပါရှင်ဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးသိလို့သမားတွေကိုတာဝန်ရှိသူတို့မှလည်းအခုလိုပဲပြောကြားခဲ့ပါရှင်ကဲနာမည်ကဦးမောင်မောင်ပါ Supreme Company မှာဦးကအဲ Senior Consultant Engineering နဲ့ပတ်သက်တာပေါ့လေအမလို့ပြောမယ်ဆိုရင်တော့ Engineer ဘိုင်းဆိုင်ရာအတိုင်ပင်က Engineer ပါသွေးလှူဒါန်းပွဲကတော့17နှစ်လောက်ရှိပြီသမီးဦးကဒီ Company မှာလုပ်တာ10နှစ်လောက်ရှိပြီဆိုတော့အဲ့ဒီမတိုင်ခင်တစ်နှစ်ကစခဲ့တယ်အမှန်ကတော့ဦးတို့အဲ Company ရဲ့အကြီးအကဲကဒေါက်တာဆယ်မြတ်ပါဒေါက်တာစိန်မြင့်ဟာတက္ကသိုလ်ကနေပြီးတော့ပရိုဖက်ဆာနဲ့အဲထွက်ပြီးတော့ဒီမှာကုမ္ပဏီထောက်တာပါဗုဒ္ဓဘာသာယူသီကိုင်းဆိုင်တဲ့အတွက်ကြောင့်ဥရုကုမ္ပဏီအနေနဲ့ကထိန်တို့ဝါစုတင်ငန်းတို့နောက်တက်ကြီးပူဇော်ပွဲတို့အများရန်လုပ်ပါတယ်ပြည်သူပွဲရတယ်ပြောရရင်လူတယောက်ရဲ့အသက်ဟာသွေးပါဒေါက်လူရန်ချင်းအဖြစ်အမတန်ကုသိုလ်ရတယ်လို့ဒါယူဆရပါမယ်ထိုနည်းတူစွာပဲဥရုရဲ့ကုမ္ပဏီဩဂရကြီးနဲ့တကွအားလုံးသောမိသားစုများဟာဗုဒ္ဓဘာသာထုံတန်းစင်လာရပါပြီ။ဒီကုသိုလ်တရားကိုအလွန်လေးစားယူသေးတဲ့အတွက်ကြောင့်ဒီသွေးလှူဒါန်းခြင်းဟာအမွန်မြတ်ဆုံးအနေနဲ့လုပ်တာဖြစ်ပါတယ်။နောက်တစ်ခုကလည်းသွေးလှူဒါန်းတိုင်းလှူဒါန်းတိုင်းလုပ်တဲ့အခါတိုင်းဟာဩဂရကြီးနော်ကုမ္ပဏီရဲ့ဩဂရကြီးဒေါက်တာစင်မြင့်ရဲ့ငွေနဲ့နဲ့လေသက်ဆိုင်နေရကြအောင်အဲ့ဒီအထိတ်မှလည်းပါပါတယ်သမီးအဲ့နောက်မှာတော့သွေးလူရှင်များကို Supreme Group of Company မှာတာဝန်ရှိသူများမှအားပေးစကားချီးမြှင့်ခဲ့ကြပါရရှင်ဆလဘီပြင်ပသွေးလူရှင်များနဲ့ Supreme မိသားစုသွေးလူရှင်များကိုအာဟာရဖြည့်စွက်စွာလှူဒါန်းခဲ့ပြီးအမတ်တရားလက်ဆောင်ပေးအပ်ခဲ့ပါတယ်ရှင်ခုနမယ်ဦးကျော်ကျော်ပါလျှက်စေးကငင်းစားအင်ဂျင်နီယာချုပ်ဖြစ်ပါတယ်ဒီကုမ္ပဏီမှာတော့ Advisor အနေနဲ့တာဝန်ထမ်းဆောင်ပါတယ် Advisor အနေနဲ့တာဝန်ထမ်းဆောင်နေဆိုတဲ့နေရာမှာဒီကုမ္ပဏီကနေပြီးတော့မှာတာဝန်ယူဆောင်ရွက်တယ်လျှက်စစ်နဲ့ဆိုင်တဲ့လုပ်ငန်းတွေမှာဌာနရဲ့လိုအပ်ချက်တွေနဲ့ကြောင်းကျင်မှုပိုင်းဆိုင်ရာကိုက်ညီမှုရှိအောင်ပြည့်စုံမှုရှိအောင်ဦးကအကြံဉာဏ်ပေးရပါတယ်။အေးဒီနေ့သွေးလူဓာတ်ပွဲရဲ့ရည်ရွယ်ချက်ကတော့ဒုကုမ္ပဏီရဲ့ဥက္ကဋ္ဌကြီးဖြစ်တဲ့ပမောက္ခအငိမ့်စားဒေါက်တာစိန်ချင်းရဲ့ဝင်နေအထိမ်းအမှတ်အနေနဲ့ပဲဆောင်ရွက်ခဲ့တာဒီနေ့ဆိုရင်17ချိန်ရှိသွားပါပြီ။တစ်နှစ်တစ်ချိန်နှုန်းနဲ့ဒေါက်တာစိန်မြင့်ကပမောက္ခအနေနဲ့ရန်ကုန်စက်မှုတက်သူရဲ့ပမောက္ခအနေနဲ့ဆောင်ရွက်တော့ကရန်ကုန်စက်မှုတက်သူဗုဒ္ဓဘာသာသင်ရဲ့နာယကဖြစ်ပါတယ်။အဲဒီဗုဒ္ဓဘာသာသင်က1983ခုနှစ်ကစပြီးတော့သွေးလူရှင်အသင်းဆိုပြီးတော့ဗုဒ္ဓဘာသာသင်ရဲ့စကော်မတီတစ်ခုရှိပါတယ်။အဲဒီစကော်မတီကနေပြီးတော့မှလုပ်တဲ့ချိန်တိုင်းမှာသွေးပလင်းတရားကျော်တရားကျော်တဲ့တစ်နှစ်ကိုသွေးပလင်းပေါင်း 2,300 လောက်ဒုလှူဒါန်းပေးနိုင်ခဲ့ပါတယ်။အဲ့ဒီချိန်တုန်းကတော့သွေးလူပန်တာဝန်ခံဆရာကြီးဒေါက်တာကြည်ခင်ရဲ့လက်ထက်မှာပေါ့အဲ့ဒီမှာဒေါက်တာစိန်မြင့်သူကိုယ်တိုင်လည်းလှူခဲ့ပါတယ်သူများတကာတွေကျောင်းသားတွေတပည့်တွေလှူနှားနိုင်အောင်လည်းသူတို့စီမံဆောင်ရွက်ပေးပါတယ်အဲ့ဒီတော့ဆောင်ရွက်ပေးခဲ့တာလေးတွေကိုသူသတိရပြီးတော့မှသူကုမ္ပဏီထောင်တဲ့အချိန်မှာလည်းသူအနေနဲ့အသက်ကြီးသည့်တိုင်အောင်သူကုမ္ပဏီကဝန်ထမ်းတွေသွေးလူဒါန်းနဲ့အကြောင်းပြောရင်းကနေပြီးတော့သွေးလူဒါန်းမှုအတွေ့အကန့်အသတ်ကလေးတွေရှိတယ်တူးချင်းသွားဖို့လာဖို့ရှိတယ်အဲ့ဒီရပိုင်းမှာခွင့်ယူဖို့တွေပါရှိတယ်ဆိုတော့အနေထားတွေရအကဲအဲ့လိုဆိုရင်လှူဒါန်းမယ်ဆိုလို့ရှိရင်ငါစီစဉ်ပေးမယ်ဆိုပြီးတော့ဒီကုမ္ပဏီမှာသွေးလှူဒါန်းပွဲကို
စပြီးဆောင်ရွက်ပေးခဲ့တာတစ်နှစ်ကိုတစ်ချိန်သူ့မွေးနေ့တိုင်းမွေးနေ့တိုင်းမွေးနေ့အတိအကျမဟုတ်သည့်တိုင်းမွေးနေ့နဲ့ကပ်ပြီးတော့မှရတတပတ်ထဲမှာစီစဉ်ပေးတာအခုဆိုရင်17နှစ်ရှိသွားပါပြီတွေးလူတန်းတဲ့လူတွေကိုထောက်ပံ့ပေးမဲ့အထောက်ပံ့ကတော့တို့ဆေးရုံနေမှာလူတို့ရှင်ဖြူရမန် BC တို့ပါတို့ပေးပါတယ်နွားနုတွေပါတွေတိုက်ပါတယ်နွားနုတိုက်တဲ့ဆိုတဲ့နေရာမှာနွားနုတိုက်တာကနေ့တိုင်းတွေးလူတန်းတဲ့လူတွေရဲ့အိမ်တွေကိုရောက်ဖို့ရအတွက်အကန့်အသတ်ရှိပါတယ်ဒါကြောင့်မို့လို့ဒီနေ့တို့ဒီမှာလာလူတဲ့အချိန်မှာတို့နေ့လယ်စာနဲ့တကင်းအခန်းနဲ့ဓမင်းကျော်ခေါ်ဆွဲကျော်စသည်ဖြင့်ပေါ့လေနေ့လယ်စာနဲ့တကင်းအခန်းမယ်နောက်ကျဲဥတွေပါတွေပေးမယ်နောက်ပြီးတော့ခုနဦးပြောသလိုအိမ်ကိုနေ့တိုင်းနောက်နှုတ်တောင်းနိုင်အောင်စီစဉ်ပေးဖို့အကန့်အသတ်ရှိတဲ့အတွက်မိမိဖာသာမိမိစီစဉ်နိုင်အောင်ဆိုပြီးတော့ဒီတယောက်ကိုကြက်6,000စီတခါတည်းချီးမြှင့်လိုက်ပါတယ်ချီးမြှင့်လိုက်ခြင်းအပြင်သူတို့လူအပ်တဲ့အရာတွေလူတန်ပြီးလူအပ်တာတွေကိုဖြည့်ဆည်းဖို့အတွက်ပံ့ပိုးပေးခြင်းဖြစ်ပါတယ်အဲ့နောက်မှာတော့ဆရာဝန်ကြီးများနဲ့အဖွဲ့များကို Supreme Group of Company ရဲ့ Advisor ဦးကျော်ကျော်မှအလူငွေပေးအပ်လူရန်ခဲ့ပါတယ်ရှင်ပရိသတ်များရှင်1992ခုနှစ်မှာဒေါက်တာစိမ့်မြင့်မှာ Supreme Group of Company ကိုစတင်တည်ထောင်ခဲ့ပါတယ်ရှင်ပရိသတ်များရှင် Supreme Group of Company က Supreme Water Doctor Group, Supreme Trading Company Limited နဲ့ Supreme Biotech Group အစရှိတဲ့လုပ်ငန်းများကိုလှုပ်ဆောင်ရရှိတဲ့ကုမ္ပဏီတစ်ခုပဲဖြစ်ပါတယ်ရှင်ဒီနေ့သွေးလူရမ်းမွေးအခမ်းအနားကို Supreme Group of Company ကိုတည်ထောင်သူဒေါက်တာစိမ့်မြင့်ရဲ့မွေးနေ့အထိမ်းအမှတ်အလူအနေနဲ့နှစ်စဉ်17မလတိုင်းကျင်းပပြုလုပ်လျက်ရှိပါတယ်ရှင်ဟုတ်ကဲ့ပါကျွန်တော်ကတော့မျိုးနိုင်ပါ Supreme Company ရဲ့ဟို Manager Admin နဲ့ HR Department မှာကျွန်တော်တာဝန်ထမ်းဆောင်တာ3နှစ်ရှိပါပြီဟောဒီနေ့မှာတော့ကျွန်တော်ဒီ Company ရဲ့ဝန်ထမ်းတယောက်အနေနဲ့အပြင်တွေ့လူရှင်တယောက်အနေနဲ့ပါဝင်ရောက်တူတန်းချင်းဖြစ်ပါတယ်ကျွန်တော်ကစုစုပေါင်းကနေလှူတာ95ချိန်ရှိပါပြီနိုင်ငံတော်အပေးတဲ့ဒီလူမှုတိုးချွန်ပထမဆုံးဆိုတဲ့စုစိတ်လည်းရထားပါတယ်ဒီမှာတော့ကျွန်တော် Supreme မှာဝန်ထမ်း3နှစ်ရှိပြီဆိုတော့တစ်နှစ်တစ်ချိန်နဲ့အခုဒါ Supreme အနေနဲ့တော့3ချိန်မြောက်လှူဒန်းခဲ့တာပါဟောဘယ်လိုပြင်ဆင်ရလဲဆိုတော့ဒီလူမယ်လို့ရည်ရွယ်ထားတဲ့အချိန်မတိုင်ခင်တစ်လလောက်တည်းကကိုကိုကိုကြမ်းမအောင်ယူဆိုင်တယ်နောက်ပြီးတော့ကိုကိုတိုင်လည်းတွေ့ရကောင်းမှုလိုအပ်တယ်လို့ရရှိသွားတဲ့ဝေဒနာရှင်အတွက်လည်းတွေ့ရအပြည့်ရအောင်လို့ဒီတွေ့ရကောင်းစေတဲ့ဆေးတွေကြိုတောက်တယ်ပေါ့နော်။နောက်ပြီးတော့ဒီလူငယ်ညာတို့ညွှန်ကြားလိုက်တိုင်းအေးဝါအိတ်တယ်ပေါ့။အဲ့ဒါလေးတွေလုပ်ပါတယ်ခင်ဗျာ။ဒီကနေ့ကျမပြုလုပ်တဲ့ Supreme Group of Company ရဲ့17ချိန်မြောက်စူပေါင်းသွေးလူရမ်းမွေးအခမ်းအနားမှာဝန်ထမ်းများနဲ့ပြင်ပစေတနာသွေးလူရှင်များသွေးလူရမ်းနေတဲ့မြင်ကွင်းများကိုပရိသတ်များကြည့်ရှုရင်ကြည်နူးဝမ်းမြောက်နိုင်စေဖို့အတွက်ရန်ကုန်မြင်ကွင်းချစ်အစီအစဉ်ကနေရှိုက်ကူးတင်ဆက်ပေးလိုက်ပါရရှင်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်ဦးချင်းစီကိုလည်းကျေးဇူးအထူးပဲတင်ရှိပါရရှင်